အားလုံးမင်္ဂလာပါကွယ်။ဆရာမကပထမတန်းသိပ္ပံသင်ရိုးသစ်အားဆွေးနွေးပို့ချပေးမှာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ဆရာမတို့အခန်း6စွမ်းရည်အမျိုးမျိုး Force of Energy ခေါင်းစဉ်အောက်မှာရှိတဲ့အတန်ဆောင်းရဲ့ခေါင်းစဉ်ခွဲလေးများဖြစ်တဲ့အတန်ပြန်ခြင်းနဲ့အတန်ဆုပ်ယူခြင်းအတန်ရဲ့မြန်နှုန်းအကြောင်းအားဆွေးနွေးပို့ချပေးသွားမှာဖြစ်ပါလိမ့်မယ်။သားတို့သမီးတို့ရေမျက်နှာပြင်တစ်ခုပေါ်သို့အလင်းကျရောက်တဲ့အခါအလင်းပြန်နိုင်ကြောင်းကိုတော့သားတို့သမီးတို့လေ့လာခဲ့ပြီးဖြစ်ပါတယ်။အလင်းပြန်မှုနဲ့ပတ်သက်ပြီးတော့ဥပမာလေးတွေဆရာမကိုပေးကြည့်ပါဦးကွယ်။ဟုတ်ပါတယ်။အဲ့လိုပဲအတန်ဟာလည်းတင့်တော်တဲ့မျက်နှာပြင်တစ်ခုနဲ့ထိရိုက်တဲ့အခါမှာတော့အတန်ပြန်နိုင်ပါတယ်။ကဲသားတို့သမီးတို့ရေဒီပုံလေးကိုလေ့လာကြည့်ကြရအောင်ကွယ်။ဒီပုံလေးမှာဘယ်လိုပစ္စည်းလေးတွေပါဝင်ပါသလဲဒီပုံလေးကနေပြီးတော့သားတို့သမီးတို့ကိုသိစေချင်တဲ့အကြောင်းအရာကဘာလေးတွေဖြစ်မယ်လို့သားတို့သမီးတို့ထင်ပါသလဲဟုတ်ပါတယ်အတန်ဟာတင့်တော်တဲ့မျက်နှာပြင်တစ်ခုနဲ့ထိရိုက်တဲ့အခါအတန်ပြန်နိုင်ကြောင်းကိုသားတို့သမီးတို့ကိုဖော်ပြတဲ့ပုံလေးပဲဖြစ်ပါတယ်ကဲဒီတစ်ခါမှာတော့ဆရာမတို့တွေအတန်ပြန်ခြင်းကိုလက်တွေ့စမ်းသပ်ထားတဲ့ဗီဒီယိုလေးကိုအထူးတပါလေ့လာကြည့်ကြရအောင်ကွယ်။ဒီဗီဒီယိုလေးကနေပြီးသားတို့သမီးတို့ဘာလေးတွေတွေ့ရှိသွားလဲ။ဘာလေးတွေသိရှိသွားလဲ။ဒီချာချာလေးလေ့လာကြည့်ကြမယ်နော်။ Laws of reflection of sound. Take a reflection of sound apparatus that consists of two cylindrical hollow tubes, a sound reflecting surface, a protractor and a timer. Move the lower end of tube 1 towards the left at an angle of 20 degrees on the protractor. Now, position a timer at the mouth of tube 1. You can hear sound waves passing through tube 1. Move the lower end of tube 2 to catch the sound waves from tube 1. Once the maximum volume is obtained through tube 2, fix the tube at that angle. Note the angle of incidence and angle of reflection. Both are 20 degrees. Move the lower end of tube 1 at an angle of 40 degrees on the protractor and position the timer at the mouth of tube 1. You can hear sound waves passing through tube 1. Now, move the lower end of tube 2 to catch the sound waves from tube 1. Once the maximum volume is obtained through tube 2, fix the tube at that angle. Note the angle of incidence and angle of reflection. Both are 40 degrees. Move the lower end of tube 1 at an angle of 60 degrees on the protractor and position the timer at the mouth of tube 1. You can hear sound waves passing through tube 1. Now, move the lower end of tube 2 to catch the sound waves from tube 1. Once the maximum volume is obtained through tube 2, fix the tube at that angle. Note the angle of incidence and the angle of reflection. Both are 60 degrees. Move the lower end of tube 1 at an angle of 80 degrees on the protractor and position the timer at the mouth of tube 1. You can hear sound waves passing through tube 1. Now, move the lower end of tube 2 to catch the sound waves from tube 1. Once the maximum volume is obtained through tube 2, fix the tube at that angle. Note the angle of incidence and the angle of reflection. Both are 80 degrees.သားတို့သမီးတို့ရေဗီဒီယိုလေးကိုလေ့လာပြီးတဲ့နောက်မှာတော့ဒီတစ်ခါမှာသားတို့သမီးတို့ကိုယ်တိုင်အတန်ပြန်ခြင်းကိုလက်တွေ့စမ်းသပ်ကြည့်ရမှာဖြစ်ပါတယ်ကွယ်သားတို့သမီးတို့ရေစပွဲပေါ်မှာမာကျိုးတဲ့အပြားတစ်ချက်ကိုထောင်းထားပြီးပြုံလုံးနှစ်ခုကိုယူပါသားတို့သမီးတို့ရဲ့ဖတ်စာအုပ်ပါပုံ 6.3 မှာပြထားတဲ့အတိုင်းစပွဲတင်ထားတဲ့တစ်လုံးကိုတစ်ဖက်ဖွင့်ပြုံလုံးတစ်ခုရဲ့အဝမှာထားပါ
အဲ့ဒီပြုံလုံးကိုအတန်ပြန်မျက်နှာပြင်နဲ့အနည်းငယ်ဆောင်းပြီးထားရပါမယ်အတန်ပြန်မျက်နှာပြင်အားအတန်ထိရိုက်မဲ့နေရာကိုမှန်းဆပြီးအခြားပြုံလုံးတစ်ခုကိုရွှေ့ကနိုင်ဆက်တန်ကိုနားထောင်ကြည့်ပါတားသမီးတို့ရေနိုင်ဆက်တန်ကိုကြားရခြင်းရှိပါသလားအကယ်၍မကြားရသေးဘူးဆိုရင်အတန်ကြားရသည့်အထိလှုပ်ဆောင်ပါတတိပြုရမယ့်အချက်ကတော့တားတို့သမီးတို့ထားတဲ့မျက်နှာပြင်ဟာမာကျိုးတဲ့မျက်နှာပြင်ဖြစ်ရပါမယ်တားတို့သမီးတို့ရေနိုင်ဆက်တန်လေးတွေကိုကြားရပြီလားဟုတ်ပါပြီဒီစမ်းသပ်ချက်ကနေပြီးတားတို့သမီးတို့ဗာလေးတွေကိုကောက်ချက်ချလိုက်ပါသလဲဟုတ်ပါတယ်ဒီစမ်းသပ်ချက်အရာအတန်ဟာတင့်လျော်တဲ့မျက်နှာပြင်နဲ့ချိရိုက်တဲ့အခါအတန်ပြန်နိုင်နေဆိုတဲ့အကြောင်းကိုတော့ကောက်ချက်ချတွေ့ရှိခဲ့ပါတယ်ကဲတားတို့သမီးတို့ရေပိတ်တင်တန်ဆိုတာကိုတားတို့သမီးတို့ကြားဖို့ပါသလားပိတ်တင်တန်ဆိုတာတို့သမီးတို့ဘယ်လိုနားလဲပါသလဲဟုတ်ပါတယ်ကိုပြုလိုက်တဲ့အတန်တစ်ခုကိုအချိန်အနည်းငယ်ကြာမှထပ်ကြားရမယ်ဆိုရင်အဲ့ဒီအတန်ဟာပိတ်တင်တန်ပဲဖြစ်ပါတယ်မှန်ပါတယ်ကွယ်ကဲပိတ်တင်တန်ကိုဘယ်လိုနေရာတွေမှာကြားနိုင်ပါသလဲပိတ်တင်တန်ကို English လို့ဘယ်လိုသုံးနှုန်းတာကိုတားတို့သမီးတို့ကြားဖို့ပါတယ်လေကဲကျမတို့ပိတ်တင်တန်ဘယ်လိုဖြစ်ပေါ်လာလဲဆိုတာကိုပြောပါမယ်မျက်နှာပြင်တစ်ခုကိုထိရိုက်တဲ့အတန်ငိုင်းနဲ့ပြန်လာတဲ့အတန်ငိုင်းဟာချိန်လုံးတူတဲ့အတွက်ကြောင့်မလို့ပိတ်တင်တန်ဆိုတာကိုဖြစ်ပေါ်လာတာပါ။ဒါကြောင့်ဆရာမတို့ပိတ်တင်တန်ဖြစ်ပေါ်လာပုံကိုဒီဗီဒီယိုလေးမှာမြင်လိုက်ကြရအောင်ကွယ်။ပိတ်တင်တန်ကိုအင်္ဂလိပ်လိုဘယ်လိုသုံးလို့နေလဲဆိုပါစလေဒီဗီဒီယိုလေးမှာတွေ့ရပါမယ်။ဒါအပြင်ပိတ်တင်တန်ကိုဘယ်လိုနေရာမျိုးတွေမှာကြားရပါသလဲပိတ်တင်တန်ဆိုတာဘယ်လိုဟာလေးတွေပါလဲဆိုတာကိုအတူတူကလေ့လာကြည့်ကြရအောင်ကွယ်။ From our past videos, we know that light follows law of reflection after being incident on a surface. Just like the light waves, sound waves also get reflected from the surface of a solid. They also follow the same law of reflection. Let us see what that law is. Say we have our source which is emitting sound, and assume one of the sound waves strikes the surface at this point. Let's draw a normal to this surface. Normal is nothing but the line which is perpendicular to the surface at the point of incidence. Now this wave will be reflected from the surface. The law of reflection tells us that this sound wave will be reflected back in such a way that the angle of incidence I is equal to the angle of reflection R. Also, the incident ray, the reflected ray, and the normal will all lie in the same plane. What if a wave is incident perpendicular to the surface? Well, in that case, the reflected sound will travel back in the opposite direction along the same line. Here is one demonstration that you can perform at home to verify these laws. Take two small hollow cylindrical shaped objects which are open from both ends. Two straight hollow pipes would suffice. Place them on the table like this near the wall. We also need to make sure that the table is covered with a white cardboard paper before keeping the pipes on it. Place a running clock near the open end of the pipe facing you. And now keep your ear near the open end of the other pipe. Did you hear the sound of the ticks coming from the pipe? Adjust the pipes a little until the sound is clearer. At one point, it will be very clear. This is an example of reflection of sound. Yes, you are hearing the reflected sound. The sound wave from the clock passes through this pipe and is incident on the wall. It gets reflected and passes through the other pipe and enters your ear. You will notice that these two angles are approximately equal. The angle of incidence will be equal to the angle of reflection if we ignore any human errors. Echo is another example where one is able to hear the reflected sound. What is an echo? The repetition of the same sound again and again is what we call an echo. Where do we hear an echo?
Well, we usually hear it in empty spaces bounded by at least one tall surface. For example, when we're inside a large canyon or when we're shouting in a deep empty well from above. If we clap in an open space standing against a tall wall, we will also hear the sound of our clap again and again. Why does it happen? The sound from a clap travels in all the possible directions. When it collides with the obstacle, it gets reflected back. These reflected sound waves then travel towards us and we hear faint repetitions of our clap again and again. But hold on, are there any conditions? Or will we hear an echo in any and every case? Yes, there are a few conditions. The echo depends on the temperature of the surroundings and the distance between you and the point of reflection. Let me give you an example. Assume that the temperature of the surroundings is approximately 22 degrees Celsius. At this temperature, the distance between you and the wall has to be at least 17.2 meters for you to hear an echo. Only if it's equal to or greater than 17.2 meters, you may hear an echo. Otherwise, you wouldn't. But why did we have this condition? What if the temperature is different? What if the distance is less than 17.2 meters? Are there any other conditions apart from temperature and distance? We will answer these questions in our next video. Taro the Miluni. Jailia Sire, Nayan Naku Santa to the Aushidi Mesui, Ediduha, Pedinango, Jaya Matibari. Pedinango, Palonia Rima Janai Badale, Pata, Jaya Tintipadale. Opare, Flying Huri a dream of Pedinango Janai Mare, Tapi, she doing the down the coup at Ja, Dilonia Muri, Majamaro Pedinango Janai Mare, Pata Nesuro. Turuye, Nayan Nakuye Tama, Jano do at the line keep on the to Jamus Bari. Hopi, Petin and Jaya Bobo, TV Lima Lila TV. No, Petin and a tom pubi, at the yet payene, at the Yanetins aqua wigo, just not nine young gole, TV Lima Lila TV or no. Echo. You must have visited an echo point at a hill station. If you shout loudly at such a point, you hear the same sound just after a little while. This sound is called an echo. An echo is the repetition of the original sound because of reflection by some surface. In order to be able to hear the original sound and its reflection distinctly at 22 degrees Celsius, what must the minimum distance be between the source and the reflecting surface? At 22 degrees Celsius, the velocity of sound in air is 344 meters per second. Our brain retains a sound for 0.1 second. Thus, for us to be able to hear a distinct echo, the sound should take more than 0.1 second after starting from the source to get reflected and come back to us. Thus, we can determine the minimum distance between the source and the reflecting surface as follows. Distance is equal to speed into time. Substituting the value, distance is equal to 344 meters per second into 0.1 second, which equals 34.4 meters. Thus, to be able to hear a distinct echo, the reflecting surface should be at a minimum distance of half of the above, that is 17.2 meters. As the velocity of sound depends on the temperature of air, this distance depends on the temperature.
ဟုတ်ပါတယ်အချိုးမျက်နှာပြင်တွေကတော့အတန်ပြန်နိုင်ပြီးအချိုးမျက်နှာပြင်တွေကတော့အတန်ကိုဆုပ်နိုင်ပါတယ်အတန်ဟာမျက်နှာပြင်တစ်ခုတည်းထိရိုက်တဲ့အခါအတန်ပြန်နိုင်တယ်ဒါပေမဲ့မျက်နှာပြင်တိုင်းတော့အတန်ပြန်နိုင်ခြင်းမရှိပါဘူးမာကျောတဲ့မျက်နှာပြင်များပါကအတန်ပြန်ခြင်းဟာဖြစ်ပေါ်နိုင်ပါတယ်နုညံ့တဲ့အမွှေးပွားတွေထူပွားတဲ့အဝတ်အထည်တွေတိုးမွေးတွေများအပေါက်ပါတဲ့အမြင်များတွေနဲ့ကော်စောတွေဟာဆိုရင်အတန်ဆုပ်ယူနိုင်တဲ့မျက်နှာပြင်များသာဖြစ်ကြပါတယ်။ကဲဒါဆိုဘာလို့သမီးတို့အတန်ဆုပ်ယူခြင်းကိုဘယ်လိုနားလည်ပါသလဲ။အတန်ဆုပ်ယူခြင်းဆိုတာအတန်ဟာဆုပ်ယူနိုင်တဲ့မျက်နှာပြင်တွေနဲ့ထိရိုက်မိတဲ့အခါမှာအတန်စွမ်းအင်ကနေပြီးအခြားစွမ်းအင်အဖြစ်ပြောင်းလဲသွားခြင်းကိုဆိုလိုခြင်းဖြစ်ပါတယ်။အကယ်၍အတန်ဆုပ်ယူတဲ့ပစ္စည်းတွေနဲ့တောင်တပီလိုစမ်းသပ်ကြည့်မယ်ဆိုရင်အတန်ဆုပ်ယူတဲ့ပစ္စည်းဟာအတန်မဆုပ်ယူတဲ့ပစ္စည်းထက်ပိုပြီးတော့ပူတည်တယ်ဆိုတာကိုသားတို့သမီးတို့တွေ့ရပါလိမ့်မယ်။ကဲသားတို့သမီးတို့ရေဒီတစ်ခါမှာတော့ပဲ့တင်တန်ကိုကင်းရှင်းအောင်ဘယ်လိုတွေလုပ်ဆောင်ကြလဲဆိုတာကိုဗီဒီယိုလေးမှာလေ့လာကြည့်ကြရအောင်ခွင့်Like a rider's bear, rocking in a reeling, and I'm up in the air. I'm lid right off of the box. You melt my heart, you knock my sock. Boom, boom, boom. A wop, boom, boom. Acoustical wall panels are probably the most common acoustical treatment, but what do they do exactly? A common misconception is that they soundproof. This is inaccurate. Panels will not soundproof a wall or ceiling. What they will do is provide reverberation control within the area they are installed. This occurs through sound absorption. Let me explain. This diagram represents parallel walls in a room, the circles represent a noise source, and the lines are sound waves. The sound is reflected back and forth between the walls, creating a series of echoes called reverberation. The amount of time it takes for the echoes to fade is called reverberation time. When the walls have acoustical panels installed, however, much of the sound is absorbed and does not get a chance to create reverberation. Here's a demonstration. Listen to how long the sound of a clap takes to fade inside a church with bare walls. Now listen to the clap after acoustical wall panels have been installed. The reverberation time has decreased dramatically. 'This kind of reverberation control is especially important in areas where there will be many people or where sound quality really matters, like auditoriums, churches, offices, gymnasiums, and more. Okay, ဒါတို့သမီးတို့ဒီဗီဒီယိုလေးကိုလေ့လာပြီးပြီဆိုတော့ပဲ့တင်တန်ကင်းရှင်းပြီးတီလင်ဖြစ်သားတဲ့အတန်တွေကိုဖြစ်ပေါ်စေဖို့အတွက်နံရံလေးနဲ့ညနေချက်တွေမှာအတန်ဆုပ်ယူတဲ့ပစ္စည်းတွေနဲ့ကာယမုံမှန်ကြရပါမယ်။ဒီဒါဆိုအတန်ဆုပ်ယူတဲ့ပစ္စည်းတွေကိုဘယ်လိုနေရာတွေမှာအသုံးပြုတာကိုဒါတို့သမီးတို့တွေ့ပြီးကြပါသလဲ။ဆရာမကိုပြောပြပါအောင်ကွယ်။ဟုတ်ပါတယ်။ဟုတ်ပါတယ်ရုပ်ရှင်ရုံတွေအားကစားခန်းမတွေအတန်သွင်းခန်းတွေစာသင်ခန်းအကျယ်ကြီးတွေနဲ့ကားစက်ရုံတွေမှာဆိုရင်ပဲ့တင်တန်တွေမဖြစ်ပေါ်စေဖို့အတွက်အတန်ဆုပ်ရဲ့ပစ္စည်းတွေနဲ့မုံမှန်တိစောက်ထားတာကိုတွေ့ရပါတယ်ကျေးဇူးတင်ပါတယ်ကွယ်ဟုတ်ပြီဒီသင်ခန်းစာမှာဘာလို့သမီးတို့မဖြစ်မနေသိထားရမယ်ဆိုပြီးရတော့အတန်ဟာမျက်နှာပြင်တစ်ခုနဲ့ထိရိုက်တဲ့အခါအတန်ပြန်နိုင်နေဆိုတာကိုသိထားရပါမယ်။မျက်နှာပြင်တစ်ခုကိုထိရိုက်လာတဲ့အတန်လိုင်းနဲ့ပြန်လာတဲ့အတန်လိုင်းတို့ဟာချိန်လုံးတူတဲ့အတွက်ကြောင့်မို့လို့ပဲ့တင်တန် echo ဖြစ်ပေါ်ခြင်းကိုသိထားရပါမယ်။ပဲ့တင်တန်ကိုအသုံးပြုပြီးအတန်ပင်ရင်းနဲ့အတန်ပြန်မျက်နှာပြင်ကြားအကွာအဝေးကိုလည်းတွက်ဆနိုင်ပါတယ်။အတန်ဆုပ်ယူခြင်းဆိုတာအတန်ဟာဆုပ်ယူနိုင်တဲ့မျက်နှာပြင်တွေနဲ့ထိရိုက်မိတဲ့အခါ
အတန်စွမ်းရည်ကနေပြီးအခြားစွမ်းရည်အဖြစ်ပြောင်းလဲသွားခြင်းကိုဆိုလိုခြင်းဖြစ်ပါတယ်။ဒါတို့သမီးတို့လေ့ကျင့်ရန်မိကိုအနေနဲ့ကတော့အတန်ပြန်ခြင်းနဲ့အတန်ဆက်ယူခြင်းကိုနှိုင်းယှဉ်ဖြေဆိုပါအတန်သွင်းစတူဒီယိုအခန်းတွေရဲ့နေရန်တွေနဲ့ညနေချက်တွေမှာအမြင်ပြားတွေနဲ့ကာယမွမ်းမံထားတယ်ဆိုတာကအဖေကြောင့်ပါလေအတန်ပြုလုပ်တဲ့အချိန်မှာပြည့်တင်တန်ကြားရတဲ့အချိန်ထိကြားချိန်မှာတစ်စက္ကန့်ဖြစ်မယ်ဆိုရင်အတန်ပင်ရင်းနဲ့အတန်ပြန်မျက်နှာပြင်ကြားအကွာအဝေးကိုရှာပါအတန်ရဲ့အလင်းဟာတစ်စက္ကန့်မှာ342မီတာခန့်ရှိတယ်ဆိုတာကိုဖော်ပြပူထားပါတယ်တော်သမီးတို့ဒီတစ်ခါမှာတော့တန်ရဲ့မြန်နှုန်း speed of sound အကြောင်းကိုလေ့လာကြည့်ကြရအောင်အတန်ရဲ့မြန်နှုန်းမှာအတန်ဖြတ်တန်းသွားတဲ့ထွက်သားချားခံတဲ့အပေါ်မှာမူတည်ပြီးပြောင်းလဲနိုင်ကြောင်းကိုတော့ဒါတို့သမီးတို့အရှိမလေ့လာသိရှိခဲ့ပြီးဖြစ်ပါတယ်အတန်ဟာလေထဲမှာတစ်စက္ကန့်မှာ342မီတာခန့်ပေအားဖြင့်ပြောမယ်ဆိုရင်1100ခန့်သွားနိုင်ပါတယ်တမိုင်ခီးကိုဖြတ်တန်းဖို့အတွက်ဆိုရင်5စက္ကန့်ခန့်အချိန်ယူရပါတယ်အတန်ရဲ့မြန်နှုန်းဟာလေရဲ့အပူချိန်ပုံမှာမူတည်ပြီးပြောင်းလဲနိုင်ပါတယ်တမိုင်ကိုပေအားဖြင့်ပြောမယ်ဆိုရင်9280ပေမီတာအားဖြင့်ပြောမယ်ဆိုရင်1600မီတာခန့်ရှိပါတယ်ဒီပုံလေးကတော့လေရဲ့အပူချိန်ပေါ်မှာမူတည်ပြီးအတန်ရဲ့မြန်နှုန်းပြောင်းလဲပုံကိုဖော်ပြထားခြင်းပဲဖြစ်ပါတယ်။ဒါတို့သမီးတို့အားလုံးဒီပုံလေးကိုလေ့လာကြည့်ပါအောင်ကွယ်။ဒါတို့သမီးတို့ဤတစုံတစ်ယောက်နဲ့စကားပြောတဲ့အခါမှာတစ်ဖက်သူပြောတဲ့အတန်ကိုချက်ချင်းကြားရတာလည်းရှိတယ်လို့အချို့သောကိစ္စရပ်တွေမှာတော့အတန်ဟာတနေရာမှတနေရာသို့ရောက်ရဲ့အချိန်ယူရကြောင်းကိုလေဒါတို့သမီးတို့သတိပြုနိုင်ပါတယ်။ဒါကြောင့်အတန်ရဲ့ဉာဏ်နှုန်းအကြောင်းကိုဒီဗီဒီယိုလေးကိုလေ့လာကြည့်ကြရအောင်ပဲ။ဒီဗီဒီယိုလေးကိုဒါတို့သမီးတို့အာရုံပိချစူးစိုက်ပြီးလေ့လာကြည့်ပါကွယ်။ Topic: light and sound. Why do we see lightning before thunder? Don't go out tonight. A huge storm is coming. Look at the weather outside. See, there's a huge lightning strike. Now, very soon, you're going to hear some thunder. I told you. Don't get scared. It's just thunder. Do you know why you saw the lightning before you heard the thunder? I will tell you. An interesting fact is that lightning and thunder occur at the exact same time. Then why do we see lightning first? This is because light travels faster than sound. The speed of light is 300 millimeters per second, while the speed of sound is only 340 meters per second. Thus, the light from the lightning travels much faster to our eyes. As a result, we first see the lightning, shortly followed by the sound of thunder. Đó là mình rồiဒီဗီဒီယိုလေးကိုလေ့လာကြည့်ပြီးဆိုတော့မိုးကြိုးပြရနိုင်လျှက်စီးလက်ချင်းနဲ့မိုးချုံတဲ့တို့တွင်ညီဒီကိုဒါတို့တပီတို့ဥစွာသိရှိရပါတယ်လေအားလုံးဖြည့်ကြည့်ပါဦးခွေဟုတ်ပါတယ်မိုးကြိုးဖြစ်တဲ့အချိန်မှာလျှက်စီးလက်ချင်းနဲ့မိုးချုံတဲ့ဟာတစ်ချိန်လေးမှာဖြစ်ပေါ်လာပါလျှက်စီးလက်ရမှာထွက်ပေါ်လာတဲ့အလင်းဟာအလွန်လင်းမြန်တဲ့နှုန်းဖြင့်တစ်စက္ကန့်မှာဆိုရင်မိုင်ပေါင်း186,000ခန့်ပေါ်နိုင်တယ်။ဒါကြောင့်လျှက်စီးလက်ချင်းကိုဥစွာမြင်ခြင်းဖြစ်ပါတယ်။အတန်ရဲ့ဉာဏ်နှုန်းကတော့တမိုင်ခရီးကိုရောက်ဖို့အတွက်5စက္ကန့်ခန့်ကြာတယ်။ဒါကြောင့်မိုးချုံတန်ကိုလျှက်စီးလက်ပြီးအနည်းငယ်မှသာတို့တပီကိုကြားရခြင်းဖြစ်ပါတယ်။ဒါတို့တပီကိုအတန်ရဲ့ဉာဏ်နှုန်းဟာအတန်ဖြတ်သွားတဲ့ထွက်သားကြားခံတဲ့အမျိုးအစားတွေသာမကပဲရင်းထွက်သားကြားခံတဲ့အပူချိန်ပေါ်မှာလည်းမူတည်နေပါတယ်ကိုကြားခံရဲ့အပူချိန်မတူဘူးဆိုရင်အတန်ရဲ့ဉာဏ်နှုန်းနဲ့မတူပါဘူးကိုဒါကြောင့်ကျမတို့အတန်ရဲ့ဉာဏ်နှုန်းပြောင်းလဲမှုတွေကိုလေ့လာကြည့်ကြရအောင်
အတန်ရဲ့မြန်နှုန်းမှာအခဲအရေးအငွေဓာတ်ကနေသုံးမျိုးပေါ်မှာမူတည်ပါတယ်အတန်ရဲ့မြန်နှုန်းမှာအတန်ဖြစ်သွားတဲ့ဒေါသစားခံတွေရဲ့အပူချိန်ပေါ်မှာလည်းမူတည်ပါတယ်လေထုရဲ့အပူချိန်များလာတာနဲ့အမျှအတန်ရဲ့မြန်နှုန်းဟာလည်းမြန်လာလို့ပဲဖြစ်ပါတယ်ကွယ်ကဲအတန်ရဲ့မြန်နှုန်းဟာအခဲအရေးအငွေဒေါသစားခံတွေဒီပေါ်မှာဘယ်လိုတွေပြောင်းလဲလဲဆိုတာကိုအောက်မှာပြထားတဲ့ဗီဒီယိုလေးမှာလေ့လာကြည့်ကြရအောင်ကွယ် The speed of sound is different in different media. Sound travels with different speeds in different media like solid, liquid, and gases. Sound travels in a medium due to transfer of energy from one particle to another particle of the medium. Since the particles of the solid are very close to each other, so the transfer of energy from one particle to another particle takes place in less time. Hence, speed of sound in solids is very high. In the case of liquids, the distance between the particles is large compared to the distance of the particles in solids. Thus, the transfer of energy among different particles is slower than in solids. Hence, speed of sound in liquids is less than the speed in solids. In case of gases, the particles are far away from each other as compared in case of solids and liquids. Hence, the transfer of energy from one particle to another particle of a gas is quite slow. Therefore, the speed of sound in gases is less than the speed of sound in solids and liquids. Okay, အတန်ရဲ့မြန်နှုန်းမှာအခဲအရေးအငွေဒေါသစားခံတွေသုံးမျိုးပေါ်မှာဘယ်လိုပြောင်းလဲလဲဆိုတာကိုတောက်သမီးရဲ့ဗီဒီယိုလေးကိုလေ့လာကြည့်ပြီးဆိုတော့တောက်သမီးရဲ့ပုံလေးပါရှိနေတယ်အတန်ရဲ့မြန်နှုန်းများကိုဖော်ပြထားတဲ့သင်္ခါလေးကိုလည်းတောက်သမီးတို့လေ့လာကြည့်ပါအောင်ကွယ်တောက်သမီးတို့လေတွင်အတန်ရဲ့မြန်နှုန်းဟာ1 degree centigrade မြင်နိုင်တစ်စက္ကန့်မှာ 0.6 meter ပို့ပြီးတော့မြန်နေဆိုတာကိုလေတောက်သမီးတို့မှတ်ထားပေးပါအောင်ကွယ်ဒီသင်ခန်းစာလေးရဲ့အဓိကအချက်တွေကတော့လေရင်းမှာအတန်ရဲ့မြန်နှုန်းဟာတစ်စက္ကန့်မှာ342မီတာခန့်ပေအားဖြင့်ပြောမယ်ဆိုရင်1100ခန့်ဖြစ်တယ်အတန်ရဲ့မြန်နှုန်းဟာအတန်ဖြစ်သွားတဲ့ကြားခံနဲ့အခဲအရှိအငွေ့ပုံမှာပဲမူတည်ပါတယ်အတန်ရဲ့မြန်နှုန်းဟာအတန်ဖြစ်သွားတဲ့ဒေါသကြားခံနဲ့ရဲ့အပူချိန်ပုံမှာလည်းမူတည်ပါလို့တွင်သားတို့သမီးတို့ကိုလေ့ကျင့်မှုမေးခွန်းအနေနဲ့ကတော့မိုးချုံတန်ကိုလျှက်စီးလက်ပြီးတစ်စက္ကန့်အကြာမှာကြားရရင်သင်ဟာမိုးချုံဖြစ်တဲ့နေရာနဲ့ပြီးဘလောက်အကွာမှာရှိတယ်လဲအေးတဲ့တောင်ပေါ်ဒေသတွေနဲ့ပူတဲ့မြေပြန့်ဒေသတွေမှာအတန်ရဲ့မြန်နှုန်းဟာတူညီနိုင်မှုရှိမရှိအကြောင်းပြချက်ဖြင့်ဖြေဆိုပါဆရာမရဲ့ဒီနေ့အတွက်ဆွေးနွေးမှုကတော့ဒီလောက်ပါပဲကွယ်ဒါတို့သမီးတို့အားလုံးကိုယ်စိတ်နှပြချမ်းသာချမ်းသာကြပါစေကွယ်